chiama di cune chiama ma chiama mo pa qua the chinese su qua the chinese chi dei su ho the chinese ro ne mia u na tao chi dei no da dopo le da ho google ne the chinese lo ni ha le yi ni ha le kan ni ha le su ro a lo ye di the chinese book po ma be pip si album de ku po ma be pip si tu ri chou sa mu le lo ne ko wa ho sa the chinese book wa sa yi bi su re wa no lao di da di yi biao ka lao di na long na ne no da yin bi ro pan di ya le ဒီတဲ့သူတွေအားလုံးကလောကနဲ့ရှင်ပြီးဖန်တီးကြတယ်။ဆိုတဲ့သူကလည်းတကယ်နှလုံးသားနဲ့ရှင်ပြီးတော့ဖန်တီးကြတယ်။အဲ့တော့မှဒီအချင်းကောင်းတစ်ပုဒ်ဆိုတာအားလုံးရဲ့ရင်ငယ်ကိုကူးဆက်သွားတာပေါ့နော်။အဲ့လိုမျိုးအချင်းမျိုးမှာတချင်းတစ်ပုဒ်ကိုဖန်တီးရတာအရင်ကဟုတ်။အကဲပါအချင်းကြီးလည်းကုံနေနောက်ဆုံးဟိုငွေကြီးရစာငွေကြီးပိုင်းရစာအားလုံးကတင်းတင်းအနေနဲ့လောကကန်ရတယ်။အခုလိုမျိုးအရင်ကဟိုလောကကန်ရတစ်ခဲတဲ့အခါမျိုးမှာအကူရရဲ့ဒါ share ချက်ကနော်ဟိုဟိုကိုယ့်ရဲ့ဟိုဒီဖန်တီးရတဲ့သူတွေအတွက်ကတကယ်တမ်းမှုထားလို့ပါဟိုနောက်ပြီးတော့ဟိုကဲကိုနဲ့တကယ်ချင်းတွေရောနောက်ပြီးခင်ရဖွင့်ရတဲ့သူအားလုံးပေါ့နော်ဒီကိုနဲ့မသိတဲ့သူလည်း share ပါဆိုတော့ပရိသတ်အတွက်အစိတ်အမဖြစ်စေမယ့်အခြေမျိုးဆိုရင်ကိုအကုန် share ပါတယ်ဒါဟိုအကိုရဲ့နော်ဟိုကို share လိုက်တဲ့မှာအကိုရဲ့ဟိုဘယ်လိုပြောမလဲ follower တွေပဲဖြစ်စေတကယ်ချင်းတွေပဲဖြစ်စေသူတို့မြင်သွားတယ်သူတို့ကြိုက်ကြိုက်သွားတယ်ဆိုလို့ရှိရင်လည်းငါပြောနော်ဟိုဒါလေးကဟိုတချင်းချစ်တဲ့သူတွေအတွက်တမ်းမှုရှိပါအဒီအဓိကကတော့ဟိုပါပေါ့နော်ဒီ support ဆိုတာတက်ကိုအခုကိုရိုင်းကတချင်းတွေကိုဟိုချစ်လို့ပါဒီအဲပြီးတော့ဒီဒီအနုပညာနော်ဂန္ဓီကျားတဲ့သူတွေအားလုံးတမိုးထားတော့ပါအဲဒီတချင်းလေးကတော့ဟိုကဒီ covid ကာလမှာရေးတာပေါ့နော်ဒီပြီးတဲ့တချင်းလေးပြီးတော့လည်းဂျားထဲမှာပေါ့ဟိုကုလူခွဲတွေလည်းမစိုးပြိတ္တနဲ့ဆက်သွက်ပြတ်တာပေါ့နော်ဟုတ်ကဲ့ကျတော့ဂျားထဲမှာလည်းတချင်းလေးတစ်ပုဒ်ထွက်အောင်ဆိုပြီးတော့အခုပြည်တက်နေဟိုပါပေါ့နော်လောက်လောက်တာဒါပေမဲ့အဲ့မှာပါလဲဆိုတော့ဟိုဒီကြားထဲမှာအခုရှိမှာတချင်းအမျိုးတွေပေါ့နော်အမျိုးတွေကြီးတွေတော့ပတ်တာပြည်တက်တွေကအရင်တော့အခုရဲ့ပုံစံမျိုးလေးပြန်လို့ရှိကြတာဟုတ်ကဲ့ပြန်လို့ရှိတဲ့ဒါမှဒီချင်းလေးကအခုရဲ့အရင်တော့ဟဲလေးပုံစံပေါ့နော်အဲနှစ်နှစ်လောက်ကအခုနှစ်နှစ်လောက်ကပိုချတော့အခုရဲ့ trend ကိုတကယ်ပြောင်းလိုက်တာပေါ့မဲ့လို့စမှုစားလို့လို့မျိုးတွေရဲ့တချင်းတွေလို့ဖြစ်တယ်အဲပြီးတော့ chocolate motor တန်ကြိုပြန်ညှက်ထုတ်လို့ပေါ့မျိုးတွေလုတ်ခဲ့တယ်ပေါ့ဟုတ်ကဲ့ပြီးတော့ကကီဒီဒီကာလာပါတော့အခုတချင်းကိုယ့်ရဲ့ရင်ပုံစံလေးကိုဒါပြန်လုပ်ပေးပါဆိုတာနဲ့ပြည်သက်လေးကတောင်းဆိုတာနဲ့အခုဒါလေးဘလို့ဖြစ်တာပါအခုထွက်လာတဲ့ခါမှာလည်းဟိုရှေ့တချင်းနေတဲ့ကိုပိုအောင်မြင်တဲ့အတွက်တကယ်ကိုကျေးဇူးပါပါအဲ feedback ကြီးအများကြီးကြားတာပေါ့နော်ဟိုအကုန်လုံးကပြောရလို့ရှိရင်ဒါတို့အခုလွန်ခဲ့သော10နှစ်ကကိုဆုံးခဲ့တဲ့ပုံစံမျိုးလေးပေါ့နော်အကုန်လုံးက10နှစ်လောက်ပြောင်းနေသွားတယ်လွန်ခဲ့သော10နှစ်လောက်ကိုပြောင်းရောက်သွားတယ်အခု2010မှာအရင်မှတ်ချက်အဲ့တော့2010လောက်ကအချိန်လေးအဲအလုံးအကန်စားချက်လေးပြောက်တယ်ဆိုရင်အလုံးရဲ့စီတယ်မှာချီးမှုသွားတယ်ပေါ့နော်အဲအဲ့ချီးမှုသွားတဲ့ feeling နဲ့ရတဲ့အတွက်ကိုကလည်းဝမ်းသာပါလေဟိုပြီးတော့ဒီချင်းလေးကိုဟိုအတချို့တော့ဒါဒီချင်းလေးကတော့ကိုရီစားအောင်ပြန်ပြီးတော့ပေါ့နော်ဒါအောင်းမိတော့ဒါဆိုတဲ့တချင်းမျိုးလေးပေါ့နော်ဟုတ်ကဲ့အဲ့ဒါလေးအတချို့တော့တော်တော်များများလေးတချို့ကအကန်စားချက်တွေတိုင်းဆိုင်ကြတော့ပတ်ထိပါတော့ပေါ့နော်အဲသွားပြီးတော့ထိပါကြတဲ့အခါမှာတချင်းလေးကိုတို့ကြိုက်ကြလို့ share ကြတယ်လို့အများကြီးပေါ့နော်အဲ့ဒါကြောင့်ဝမ်းသာပါလေအခုဟိုဘာပြောခုလိုကာလာမှာတချင်းပုတ်တော့ဒူရီယာအားလုံးစိတ်ထဲမှာမောချက်နေတယ်ချင်းပုတ်ချင်းပုတ်အောင်မျိုးသာခတ်ပါတယ်အဲကြားထဲမှာတချင်းလေးကိုအားပေးကြတဲ့အတွက်ချင်းလေးရယ်အောင်မြင်ခဲ့တဲ့အတွက်ကြောင့်ဟိုတကယ်တကယ်ဟိုခွားတွေတကယ်ရပါတော့နောက်တချင်းတွေအတွက်အဲတာဝန်ကတော့ဟိုပါပေါ့နော်ဟိုတာဝန်ကတော့ကြီးရပါတော့ကိုယ့်ရဲ့အဓိကတော့ဟိုကိုယ့်ရဲ့စံချိန်ပေါ့ကိုယ့်စံချိန်ကိုယ်ချိုးနိုင်ဖို့ပဲရည်ကြီးပါတယ်အဲပြီးခဲ့တဲ့နှစ်ကအောင်မြင်ခဲ့တယ်ပြီးနောက်တစ်နှစ်မှာဟိုကိုယ့်ရဲ့အောင်မြင်မှုကအိုက်တပ်ပို့ပြီးတော့နော်အောင်မြင်မှုကြိုးစားရမယ်။အပြင်အခုလက်ရှိအောင်မြင်နေတဲ့အချိန်မှာလည်းလာမယ့်နှစ်တွေမှာဘယ်လိုမျိုးကိုကပြည်သက်တွေနော်ဟိုပြည်သက်တွေရှင်နေကိုကြောက်နဲ့အဲအမှုပညာမျိုးတန်တီးဖို့ကိုကြိုးစားအားထုတ်ရပါတယ်။ဒါအဓိကတော့ညီလေးဟိုတုံးတက်တာတက်ကိုဒါဟိုအခုပေါ့ကိုရဲ့ဟိုဘယ်လိုပြောမလဲအချိုးပေးပေါ့နော်အချိုးပေးပေါ့။ကဲအချိုးပေးလေးရတယ်။ဟိုအခုချစ်ခင်နဲ့တက်တဲ့သူများလို့ပါ။ဟိုအခုလည်းချစ်ချလို့ပါ။ပြီးတော့ကိုတချင်းလေးတွေကလည်းတကူကဘယ်တော့ရှိရပြောခဲ့တယ်ပေါ့ငွေရတာလည်းပါနာရီကိုနာရီမှာကြားတာပြီးတော့ခန်းစားချက်ပေါ့ခန်းစားချက်ချင်းရင်းမချင်းတွေတွားချိဆက်တဲ့အခါတိုက်ချင်တဲ့အခါမှာတချင်းတွေကထပ်ပေါက်တော့နော်အဲအဲ့တဘောမျိုးလည်းမဖြစ်မှာဒါရင်းမချင်းတွေတွားချိလို့ဟိုတော့ပေါ့အကွာသုံးစံတိုင်း music video ရိုက်ပြီးတော့ပါမယ်အကွာထွက်လိထွက်တာရှိရယ်ဆိုတော့အဲ့တော့ဒီ second wave အားလုံးပြန်ပြီး AC ဖြစ်သွားပြီးတော့အားလုံးလည်းပြန်လည်ပတ်လာတဲ့အချိန်မျိုးကြရင်တော့နောက်တစ်ချင်းတွေထပ်ထွက်ပါအာမရှိပါဘူးညီလေးပါလို့ဆိုတော့အခုလက်ရှိရေးနေတဲ့ပုံစံကကုပုံစံလေးဖြစ်တယ်သူ
အခုပုံစံလေးကိုချိန်ချင်းတက်တက်ပြတ်တက်ဒီလားအားပေးကြမယ်အခုပုံစံလေးကိုချိန်တဲ့သူတွေကဟိုကခဏလို့ပေါ့နော်ဒီလိုမျိုးမချိန်တာကတော့ဒါသွားပြီးတော့အပြစ်ပြောလို့မရပါဘူးကိုကလည်းခံမရပါဘူး။ဘာကြောင့်လဲဆိုတဲ့အခါကျတော့လောကီမှာဟိုပုံဟိုပေါ့လောကီမှာအများကြီးနှစ်ချက်ရှိတယ်ဟုတ်ကဲ့အဲချိန်တယ်ရှိမယ်မချိန်တာရှိမယ်ဒါမျိုးပေါ့နော်ဒါပုံမှန်ဟိုဖြစ်တည်နေတဲ့လောကီရဲ့တဘာဝဟိုပါလို့ရှိတယ်အဲ့တော့အဲ့လိုမျိုးလေးရှိတဲ့အခါကျတော့မချိန်တဲ့ဖက်ရှိတဲ့အခါကျတော့လေကိုကအဲ့လိုမျိုးလေးဆိုရင်ဒီမချိန်တဲ့သူတွေကိုပြန်ချိန်မယ်ပေါ့အဲ့လိုလေးပေါ့နော်အဲတကုတ်အတွက်ပို့ပြီးတော့အားစင်ဖြစ်တာပေါ့အဲ့အတွက်ကြောင့်ဝေဖန်လဲချိန်ဝေဖန်အောင်လဲကိုကလက်ခံဘာကြောင့်လဲဆိုတော့ကိုအတွက်အစ်စ်အစ်စ်တွေအတွက်ဖန်ဒီကိုအတွက်ခေါ်အားရရတာအဲ့အတွက်ကြောင့်မျိုးဟိုကနာလို့ပေါ့နော်ဒီကိုရဲ့ပုံစံကဒီစာသားလေးတွေကလည်းချစ်စရာကောင်းတယ်နည်းနည်းလုံးတော့ကလေးဆန်တဲ့အားမျိုးလေးတွေပါမယ်ဒါကအခုပုံကိုရဲ့တိုက်ဖြစ်နေတာပေါ့အဲ့အတွက်ကြောင့်ဒါကိုရဲ့ပုံစံလေးကိုဟိုကျန်းကျက်တဲ့လူတွေကကိုချင်အကြရရှိတယ်တချင်းလေးလာတော့လာရရှိတယ်ပေါ့နော်ဒါတော့ကိုစတိုင်ဆိုတော့ကိုကလည်းအဲ့အယူတက်တက်ကြီးပေါ့ဟိုအခုကိုပုံစံမဟုတ်တဲ့အယူတော့ပြင်မှာတက်တက်ကြီးလုံးယူပြီးတော့တခြားပုံစံကိုရေးတဲ့အခါမှာလေအခုတော့လည်းပြန်မှလည်းသူပရိတ်သတ်ဟိုပရိတ်သတ်ရင်းနေလေရောက်ဖို့အတွက်အဲဘလော့ဘလော့မှာခုနအမှုပညာစစ်စစ်မဖြစ်တော့ဘူးနော်အဲ့တော့အကိုကအကိုဖန်တီးနိုင်တဲ့ဟိုလုံနိုင်တဲ့ဒီအခု idea တွေထွက်နိုင်တဲ့စကားလုံးတွေတန်စီမျိုးတွေပဲပေါ့လုပ်ဖြစ်ပါအဓိကတော့ခုချိန်မှာကျမ်းမာရေးကိုအထူးယူဆိုင်ပါဟိုနောက်မချာခင်မှာအားလုံးပေါ့နော်ပြန်ပြီးပျော်ရွှင်ရမယ့်အချိန်ကမိမိလေးပဲလိုပါတော့တယ်အဲ့ဒီအားကိုစိတ်ထဲမှာမှတ်ထားပြီးတော့တက်တိုင်းဆုံးကျမ်းမာရေးကိုယူဆောင်ပါ